အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ခွန်လပိုင်းအတွက်ဒေတော့ပြည်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာအားလုံးဆက်လက်ပြီးတော့တနင်္ဂနွေသားသမီးမိတ်ဆွေများအတွက်2024ခုဇူလိုင်လတက်လာတာရွှေစကားငွေစကားအားလုံးပဲမင်္ဂလာပါခင်ဗျာဒီတင်ဆက်ပေးနေတာကကျွန်တော်တို့ရဲ့မင်းသိင်္ဂချန်နယ်ကနေတင်ဆက်ပေးနေတာဒီလိုကိမျိုးမှာတနင်္ဂနွေသားသမီးမိတ်ဆွေတွေကစိတ်ရှည်ပါစိတ်အေးပါခေါင်းအေးပါလို့တိုက်တော့မရသေးဘူးစိတ်မောစရာတွေစိတ်မောလူမောအချိန်ကုန်ငွေပန်းဆိုတာလေအလွန်များတတ်တယ်မနိုင်ဝင်နေထမ်းရတတ်တယ်မလိုလားအပ်တဲ့ဝင်ထုတ်ဝင်ပို့တွေဖြည့်စည်းတတ်တယ်ကိုယ်ကိစ္စအပြင်ဆွေမျိုးကိစ္စတွေအပေါင်းအသင်းကိစ္စရရွာကိစ္စအာသာရေးနာရေးအဲ့ဒါလို့အထုတ်ပေါင်းစုံကိုယ်ကောင်းမကိုရောက်လာတတ်တဲ့ကိစ္စမျိုးဖြစ်ပါတယ်အဲ့တော့လူကအချိန်နေမလောက်မနိုင်ဝင်နေထမ်းပြီးအိမ်လဲအိမ်မှာမို့လို့အလုပ်လဲအလုပ်မှာမို့လို့ဘူးနယ်ပေါက်တွေများပြီးတော့ဒေါသတွေထွက်စိတ်တွေတူဘာမှမဖြစ်စလောက်ပြဿနာလေးတွေကနေပြဿနာတွေကြည့်ကုန်တတ်တယ်မဖြစ်စရာလေးနဲ့ဟာငါတေးအိမ်မှာမနေဘူးအိမ်ကနေထွက်သွားမယ်လို့ဆင်းသွားမယ်လို့သမီးသားချင်းပြတ်မယ်လို့လင်မယားချင်းကွဲမယ်လို့နော်ငါအလုတ်ကထွက်တော့မယ်လို့ငါတီလာရှင်ဝတ်တော့မယ်ငါဖုန်းကြီးဝတ်တော့မယ်လို့ဒါမျိုးတွေဖြစ်ကုန်တတ်တယ်စိတ်လိုက်မှန်ပါတစုတို့တွေလှုပ်ပြီးတော့အမှားရွင့်နေများတတ်တယ်ငွေမှပစ္စည်းမှအဝယ်မှအယောက်မှအဆုံးပြတ်မှလေးကြီးများတတ်တယ်ဒါကြောင့်ဒီကိမျိုးမှာတင်းနှွေသားသမီးမိတ်ဆွေများစိတ်အေးပါခေါင်းအေးပါအလုံးအရေးကြီးတဲ့ကိစ္စတွေဆိုရင်အလင်းစလိုကြီးတွေမလုပ်တင်ပါဘူးအဲ့ဒါလေးကျွန်တော်တိုက်တွန်းဟောပြောပြရသေးခင်ဗျာနော်တခုရှိတာကဒီကိမျိုးမှာယာရုကုံရှင်နာမည်ကုံတင်းကိစ္စအလုံးကောင်းပါတယ်အဲယာရုတို့လျှောက်မှာတော့ပညာရေးကိစ္စဘယ်တဲ့နဲ့တက်ချင်တာတို့ဘယ်စားအမွဲဖြည့်ချင်တာတို့ဘာစုဘာပွဲယူဖို့စူးစမ်းတာတို့အဲ့ဒါတွေကောင်းတယ်ဘာသာရေးနဲ့ပတ်သက်တဲ့ကိုယ်အတိတ်ထမ်းတို့ရည်ရွယ်ချက်တို့အဲ့ဒါတွေစူးစမ်းမယ်ဆိုရင်ကောင်းပါတယ်နော်ငွေကြီးကတော့နေနေလေးနေတဲ့ဘက်ကိုရောက်တယ်လက်ထဲမှာငွေစုမထားသင့်ဘူးငွေကြိုင်မထားသင့်ဘူးရှိတဲ့ငွေကိုအဘိုးတန်ပစ္စည်းတွေဝယ်ယူစုဆောင်တာတို့အလုပ်လုပ်မဲ့ထဲမှာယင်းနှိမ့်မြုံနေတဲ့ထဲမှာထဲ့တာစသဖြင့်အသုံးချတယ်မှာလက်ထဲမှာငွေစုတိုင်းဒီလာထဲမှာငွေမမြဲတာဘူးပေါ့နော်အဲ့တော့ဒီနေ့ငွေသားသမီးမိတ်ဆွေများဒီတလတာမှာကို့အတွက်ကံရဲ့အထောက်ပံ့ဖြစ်စေမယ့်အကြောင်းတွေကိုပြောရမယ်ဆိုရင်အနဲ့ရောင်ခရမ်းရင်ရင်အပြာရင်ရင်အဲ့ဒါလိုအကြောင်းလေးကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲတင်ပါတယ်ဒီတလတာကို့အတွက်ကံစအကျိုးပေးအားကောင်းမဲ့လက်ရွင့်စေမဲ့ကဏ္ဍတွေနံပါတ်တွေကိုပြောပါရင်တော့9ကဏ္ဍ8ကဏ္ဍတွေဖြစ်ပါတယ်ခင်ဗျာဒီတလတာမှာကို့ရဲ့လုပ်ငန်းဆောင်တာတွေတိုးတက်အောင်ရောင်းဝယ်ပစ္စည်းတွေအယောင်းဝယ်တွက်အောင်ဆိုရင်တော့နှင်းစီပန်း9ပွင့်ဘာရောက်မဲ့ဖြစ်ဖြစ်နှင်းစီပန်း9ပွင့်ကူပူကန်ပြီးတော့ရောင်းမဲ့ပစ္စည်းတွေကိုအလုပ်လုပ်တဲ့လုပ်ငန်းလုံးပစ္စည်းတွေကိုရိုက်တိုးပြီးတော့ထူထောင်မှုဖြစ်ပါတယ်။ကြည့်ဒီတလာတာတော့မှာအရေးကြီးတဲ့ကိစ္စရှိပြီဆိုရင်အာဒီနေ့ဆိုကြပါလို့အရေးကြီးတဲ့ပြောကြဆိုကြဝယ်ကြရောင်းကြမြှင့်ကြနိုင်ကြမယ်။ဆိုရင်အဲ့ဒါလိုအရေးကြီးတဲ့နေမျိုးတွေကြရင်မုံတီဒါနာပြုပါမြတ်စွာဘုရားမှာလူတိုင်းလုံးလည်းရတယ်မုံတီအပေါင်းအသင်းမိတ်ဆွေလူဖို့ကံပဲများကိုလည်းဒါနာပြုခြင်းအားဖြင့်တဲငွေသားသမီးမိတ်ဆွေများဒီတလာတာအတွက်ကံပွင့်ကံမြင့်စေပါလိမ့်မယ်ခင်ဗျာကျွန်တော်မိတ်ဆွေအားလုံးကံညာဝရိယ3ချက်လုံးအားကောင်းအောင်ကြိုးပမ်းတော်မူနေကြပါသည်ခင်ဗျာတက်လက်ပြီးတော့တနင်္လာသားသမီးမိတ်ဆွေများအတွက်2024ခုဇူလိုင်လတက်လာတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါတယ်ခင်ဗျာဒီဂလိုကဲမျိုးကတော့တနင်္လာသားသမီးမိတ်ဆွေများအတွက်ဒေမြကြီးရှင်ရွှေတီဆိုတဲ့ဂိမ်းပဲဘဝတဲ့နဲ့ထိတ်ဆုံးသူများလိုက်မမြင်အောင်တက်ပါမယ်ကြရင်လည်းအောက်ဆုံးတီထိုးကြသွားတယ်လူတယောက်ရဲ့ဘဝမှာယာရုတိုးတယ်ဆိုရင်လည်းဒီလိုကိမျိုးမှာတိုးရတယ်အလုပ်ပြုတ်ရင်လည်းဒီလိုကိမျိုးမှာပြုတ်တတ်တယ်အတဲကြတအားကြတတ်တယ်ဒီကိမ်းကအဲ့တော့ကိုယ့်ရဲ့ဉာဏ်စွမ်းကိုယ်စွမ်းပညာစွမ်းတွေအစွမ်းကုန်ထုတ်သွင်းရမယ်ကိမျိုးဖြစ်ပါတယ်ကိုယ့်ဘက်ကပေါ်တီပေါ်စနမောနမက်ပျော့ပျော့ညံ့ညံ့ဖြစ်ခဲ့မယ်ဆိုရင်ဆုံးရှုံးနေတာမဟုတ်ဘူးများတတ်တယ်ကိုယ့်ဘက်ကအင်းနဲ့အားနဲ့ဒေါင်းတင်မောင်းတင်ကြိုးစားနိုင်မယ်ဆိုရင်တော့သူများလိုက်မမိအောင်ထိတ်ဆုံးတည်တက်သွားနိုင်ရင်အောင်မြင်သွားနိုင်ရင်ပေါ့เนาะအဲ့တော့ဒီကာလမျိုးမှာကိုယ့်ရဲ့အခြေတရားထိတ်ဆုံးတက်သွားမလားအောက်ဆုံးတည်ပြုတ်ကျသွားမလားဆိုတာတော့မိမိအပေါ်မှာပဲအဓိကမူတည်နေပါတယ်အထူးသဖြင့်ဒီလိုကိမျိုးမှာကမတင်မကြမရေမရဖြစ်နေတဲ့ကိစ္စတွေကိုပြက်ပြက်သားသားပတ်မနေနိုင်ဆုံးဖြတ်တယ်လေဒီမှာဆက်နေမယ်မနေဘူးအဲ့ဒီလို့လုံမယ်မလုပ်ဘူးထွက်မယ်ဒီလူနဲ့တွဲမယ်မတွဲဘူးစသဖြင့်မတင်မကြဖြစ်နေတဲ့ကိစ္စတွေကိုပိုင်မနေနိုင်ဆုံးဖြတ်တဲ့နဲ့နောက်
လုပ်ငန်းသစ်တို့အိမ်သစ်တို့နေရာသစ်တို့တာဝန်သစ်တို့အစီအစဉ်အသစ်တွေအပြောင်းအလဲအပြောင်းအရွှေ့ကိစ္စတွေအပြုပြီးစူးစမ်းတင်နေအဝေးပြည်ပနဲ့ဆက်နွယ်ချိတ်ဆက်တဲ့ကိစ္စများလည်းထူထူခြားခြားအောက်မြင်နိုင်ပါတယ်ကောင်းတော်ခရီးတွေတွားတတ်ပါတယ်ခင်ဗျာဒီလိုကိမျိုးမှာရန်ရွယ်အနောက်ချက်လေးတွေများတတ်တာတော့သတိပြုပါပြဿနာကြီးကြီးမားမားတွေကြောင့်ကရှင်းရလင်းရညင်ရခုံအဖြစ်တယ်လို့မိတို့အဘူတို့လျှက်စစ်တို့တခိုးတို့ဒုက္ခပေးတယ်လို့ဆိုတာဒါမျိုးကိန်းနဲ့ဆက်နွယ်နေတယ်ဆိုတာလေးတော့သတိပြုစီကျင်ပါလေမဟုတ်ကြဖြစ်မယ်တော့မဆိုလိုပါဘူးတော်တော်လေးတော့သတိထားမယ်ပေါ့နော်အဲ့တော့ဒီလိုကိမျိုးမှာတင်းလာသားသမီးမိတ်ဆွေတွေကကံရင်အပံမူလေးရရှိစေဖို့ဆိုရင်အနီရောင်တို့ကြက်သွေးရောင်တို့များများပါတော့အဝတ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါဒီတလားတာကို့အတွက်ကံကောင်းလက်ရွှင်စေမဲ့နံပါတ်တွေကနန်းတွေအားအိမ်နံပါတ်ခြံနံပါတ်ကားနံပါတ်နံပါတ်ရွေးဖို့တို့မဟုတ်အယောင်းဝယ်ကိစ္စမှာပစ္စည်းတွေကိုဈေးစကားသတ်မှတ်ဖို့ဆိုရင်တစ်ကနန်း6ကနန်းတွေဟာကို့အတွက်ကံကောင်းလက်ရွှင်စေပါလိမ့်မယ်ခင်ဗျာဒီလိုကိမျိုးမှာမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်တော့အုံညုံကလေး6ညုံအူကံပြီးတော့အဲ့ဒီအုံညုံလေးနဲ့ရိုက်ပြီးတို့ပြီးတော့ဆူတောင်းမှုဖြစ်ပါတယ်။ကဲဒီတလားတာအရေးကြီးတဲ့ကိစ္စကြီးကြီးမားမားတွေရှိတဲ့နေမျိုးကြရင်ကံရဲ့အပံမှုရရှိစေဖို့ဆိုရင်မြတ်စွာဘုရားမှာဖြောရည်တစ်မျိုးမျိုးကတ်လုပ်ပြီးတော့ဆူတောင်းမှာ။မိတ်ဆွေအပေါင်းနဲ့လှုပ်ပေါက်ကမ်းမက်တွေကိုလည်းဖြောရည်တစ်မျိုးမျိုးတင့်တော်တဲ့ဖြောရည်လေးပေါ့နော်။ဒါနပြုခြင်းအားဖြင့်ဒီတလားတာကံရဲ့အထောက်ပံ့ရရှိစေပါလိမ့်မယ်လေခင်ဗျာ။ကျွေစကားပရိသတ်အပေါင်းကံညာဝရိယ3ချက်လုံးအကောင်းအောင်ကျူပန်းတော်မူနိုင်ကြပါစေ။ရောအင်္ဂါသာသမီးမိတ်ဆွေများအတွက်2024ခုတလဇူလိုင်လတလတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါလေခင်ဗျာ။ဒီလိုကိမျိုးမှာအင်္ဂါသာသမီးမိတ်ဆွေတွေကကံဆိုးကံကောင်းရောထွေးရှက်တင်ဖြစ်နေတယ်။ဆိုးတို့လို့ကောင်းတို့လို့ကောင်းမှလို့လို့ဆိုးမှလို့လို့ဆိုပြီးတော့လူကရှေ့တော့အခက်နောက်ဆိုးအခက်ငါအဲ့ဒါလုံးမလုပ်တော့ပါဘူး။ဒါရောင်းမလို့ရောင်းမလို့မရောင်းတော့မရောင်းတော့ငါဟိုဘာလေးဝယ်ဦးမယ်မဝယ်တော့မဝယ်တော့အဲ့လိုမျိုးဖြစ်နေတတ်တယ်မတင်မကြမရည်မြာတွေတအားများတတ်တယ်ကိုယ်တိုင်တောင်မတင်မကြမရည်မြာဆိုတော့အပေါင်းသင်းတို့ဆွေမျိုးတို့လှုပ်ဖော်ကံဘက်တို့မိတ်ဆွေတို့ကလည်းကိုယ်ဟာမနေ့ကပြောတော့ဒါဆိုခုမဟုတ်တော့ပြန်မူလားအာမလီသူစကားရောင်းရတာမဟုတ်ဘူးမနေ့ကတစ်မျိုးခုတစ်မျိုးအဲ့ဒါမျိုးတွေဖြစ်ကိုယ်ဘာလဲသူတို့ကိုအကောင်းမမြင်ငရင်းထိုင်ရင်ကိုအဲ့မျက်စိဆက်ပုံမဆိုးတော့ဆိုတာဖြစ်နေလားသူတို့ကလည်းကို့အထင်လွဲမကောင်းမြင်အဲ့လိုတွေဖြစ်အဲ့ဒါစိတ်နှောက်ရှက်လေးတွေများတတ်တယ်ဒုက္ခပြဿနာအန္တရာယ်ကြီးကြီးမားမားမဟုတ်ပေမဲ့အဲ့ဇပင်နှချောင်းသုံးချောင်းလောက်ဖြူပါလာအောင်စိတ်နှောက်ရှက်လေးတွေများတတ်တယ်စိတ်နဲ့ကိုယ်နဲ့မကတ်တွေဖြစ်ပြီးတော့ငွေတွေပစ္စည်းတွေအလေးလွဲအဆုံးရှုံးအပြောက်အရှာများနေတတ်တယ်မကုန်တယ်မဲကုန်မတွက်တယ်မဲထွက်မပြတ်တယ်မဲပြတ်တယ်ဟိုဟာကြအကွဲလို့ဒါကြီးခလုတ်တိုက်လဲပြီးတော့ကြီးရောမှာတဲ့အစွမ်းမလေးဖြစ်နေတတ်တယ်အဲ့တော့ဒီချိန်မျိုးလေးမှာကြိတ်မိတ်ပြီးငွေစုတာမျိုးလဲမလုပ်တင်ဘူးငွေများများဆော့ဆော့ဝင်လာခဲ့ရင်လဲချက်ချင်းပြန်သုံးမှာအဲ့ဒီငွေရောနော်အဲ့ဒီငွေလက်ထဲမှာကင်တားစုထားရင်အလဟသတွေဖြစ်ကုန်တာတို့ဖွားဟဲ့မကောင်းတဲ့ကိစ္စအားကြမ်းမိုက်ကိစ္စတွေဘာတွေမှာသုံးရတာတို့အဲ့လိုတွေဖြစ်ကုန်တာလို့ပါနော်နောက်တကယ်ယောဂကြီးကြီးမားမားမဟုတ်ပဲနဲ့အဲ့စိတ်တွေရှုပ်ထွေးစိတ်ဓာတ်တွေကြစိတ်တွေလေပြီးတော့စိတ်ကြောင့်ကျန်းမာရေးထိခိုက်တယ်ဆိုတာမျိုးဖြစ်တတ်တယ်အဲ့ဒါလေးသတိပြုပါဒီကိမျိုးမှာအင်္ဂါသားသမီးတွေအဓိကလုပ်တဲ့နာကကိုယ်စိတ်ကူးရည်ရွယ်ထားတဲ့လုပ်ငန်းဆောင်တာတွေရွေချက်တွေကိုပိုင်ပိုင်နိုင်နိုင်အခြေတည်တဲ့နဲ့အကောင့်ထဲပေါ်တဲ့လောလောဆယ်လွတ်လွတ်ကျွတ်ကျွတ်အစဉ်ပြေတာမျိုးမဟုတ်ပေမဲ့အစပြိုးထားတာမျိုးအခြေတည်တာမျိုးကိုပိုင်ပိုင်နိုင်နိုင်လုပ်တဲ့မှာလေလို့တိုက်တွန်းဟောကြားလိုက်ချင်ပါတယ်ခင်ဗျာအဲ့တော့ဒီလိုလာမျိုးမှာအင်္ဂါသားသမီးမိတ်ဆွေတွေရဲ့အတွက်ကံရဲ့အပမှုရရှိစေဖို့ဆိုရင်နီညိုရောင်တို့ခရမ်းရောင်တို့မယမ်းရောင်တို့များများပါသောအဝတ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါဒီတလားတာကို့အတွက်ကံကောင်းလက်ရွှင်စေမဲ့ကဏ္ဍတွေနံပါတ်တွေကိုပြောရမယ်ဆိုရင်တစ်ကဏ္ဍကိုကဏ္ဍနေဖြစ်ပါတယ်ခင်ဗျာကတိလာထဲမှာကို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ညောင်ရွက်ကလေး3ရွက်ပူထပ်ပြီးတော့အဲ့ဒီညောင်ရွက်3ရွက်နဲ့ရက်ခတ်တာမျိုးရိုက်တာမျိုးပြုလုပ်ပြီးပုံဖြစ်ပါတယ်အင်္ဂါသားသမီးမိတ်ဆွေတွေကဒီလာထဲမှာအရေးကြီးတဲ့ကိစ္စကြီးတွေဒီနေ့ပြောမယ်ဆိုမယ်ဝယ်မယ်ရောင်းမယ်ဆိုတဲ့နေမျိုးကြရင်ကံရဲ့အပံမိုးရရှိစေဖို့မြတ်စွာဘုရားမှာအုံတို့ခောက်ဆွဲကတ်လုပ်ပြီးဆူတောင်းမှာအပေါင်းသင်းမိတ်ဆွေတငယ်ချင်းလှုပ်ပေါ်ကမ်းမက်တွေကိုလည်းဒါနပြုခြင်းအားဖြင့်ကံရဲ့အပံမိုးရရှိစေပါလိမ့်မယ်ကဲကျွန်တော်မိတ်ဆွေအားလုံးက
ကဉ္ဉံဝရိယ၃ချက်လုံးအာကောင်းအောင်ကျူပန်းတော်မူနေကြပါပြီခင်ဗျာပြီးတော့ဗုဒ္ဓဘာသာသမီးမိတ်ဆွေများအတွက်2024ခုတလတာ2024ခုဇူလိုင်လတလတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါတယ်ခင်ဗျာဒီလိုကိမျိုးကိုဟောရတာကအလွန်ဝမ်းသာမိပါတယ်မိတ်ဆွေနေနဲ့ကိုပေဖြစ်တုန်းကခံခဲ့ရသမျှအခုတူဖြစ်တဲ့လှည့်ရောက်လာပြီဘဝရုပ်ရှင်သာကပြောင်းပြီအရင်ဇာကားတွေတုန်းကကိုကအနှိမ့်ဆက်ခံရတာအခုကိုကဇာလိုက်ဖြစ်ပြီမင်းသားဖြစ်ပြီနော်အဲ့တော့ကိုကအပေါ်စည်းကအောင်မြင်မဲ့အလှည့်ကိုရောက်လာပါပြီလို့ဝမ်းသာရဟောကြားလိုက်ခြင်းပါတယ်အဲ့တော့မကြေပွဲတွေနှွှဲစရာရှိတာတွေနှွှဲပြီတော့အကြောင်းကြောင့်ကြောင့်ရထားနားထားခဲ့ရတဲ့လုပ်ငန်းတွေရည်ရွယ်ချက်တွေအစီအစဉ်ဟောင်းတွေဒီချိန်မှာပြန်ကြိုးစားမယ်ဆိုရင်ကောင်းတယ်အချိန်အရရပေးလာတတ်တယ်မရတော့အောင်မြင်တဲ့ငွေတွေပစ္စည်းတွေပြန်ဝင်လာတတ်တယ်ကွဲကွာနေတဲ့ဆွေမျိုးမိတ်ဆွေလို့ဖို့ကိမ်းမဲ့တွေနဲ့ပြန်လဲစုံစည်းရတတ်တယ်ဒါကြောင့်အစီအစဉ်ဟောင်းရည်ရွယ်ချက်ဟောင်းတွေတကြောပြန်ကြိုးစားမယ်ဆိုရင်အလွန်ကောင်းပါတယ်တခုရှိတာကပြဿနာဟောင်းတို့ယောဂါဟောင်းတို့အဲ့ဒါမျိုးတွေလည်းပြန်ပေါ်တတ်တယ်ဆိုတာလေးတော့သတိကျူသေးခြင်းပါတယ်နောက်ဒီကိမျိုးမှာကိုယ်အိမ်မှာပဲဖြစ်ဖြစ်ကိုယ်မိသားစုဆွေမျိုးအတိုင်းဝိုင်းထဲမှာပဲဖြစ်ဖြစ်ကိုယ်လူရင်းတွေထဲမှာပဲဖြစ်ဖြစ်ကိုယ်ဝင်ဆောင်တဲ့တည်ရင်ကြားရင်ခလေးမွေးဖွားတဲ့တည်ရင်ကြားရင်ကဲထတာကပြီတော့အဲ့ဒါဗုဒ္ဓသာသမီးမိတ်ဆွေများအတွက်အလွန်ကံကောင်းတဲ့နမိတ်ဖြစ်ပါတယ်ထူးထူးခြားခြားကံပွင့်လက်ရွှင်အောင်မြင်တဲ့เนาะအကျိုးတူခံစားရလိမ့်မယ်ဒါကြောင့်ကိုဝင်ဆောင်ဒါဆိုလဲအဲ့ကိုဝင်ဆောင်မိခင်အမျိုးသမီးနဲ့ပတ်သက်တဲ့လိုအပ်တဲ့ဥပမာဆိုတော့ဈေးဝါတို့အဝတ်အထည်တို့เนาะကုညီထောက်ပံ့လှူဒါန်းတာမျိုးပြုလုပ်ပေးပါခလေးမီးမီးဖွားတာဆိုလို့ရှိရင်လည်းအဲ့ဒီမီးဖွားကစားခလေးငယ်အတွက်လိုအပ်တဲ့ဈေးဝါတို့အဝတ်အထည်တို့အသုံးဆောင်ပစ္စည်းတို့ထောက်ပံ့လှူဒါန်းဒါနာပြုတာလေးပြုလုပ်ပေးပါကိုယ်နဲ့ပတ်သက်သွားအောင်ပေါ့နော်အဲ့ဒါထူးထူးခြားနမိတ်ကောက်ပါလိမ့်မယ်လုပ်ငန်းတွေတိုးချဲ့တဲ့နဲ့အရှိန်မြင့်နေတဲ့ငွေတွေဝင်ငွေတွေရွှင်ပြီးတော့တံမိုးကြီးပစ္စည်းတွေဝယ်ယူစုဆောင်းနိုင်မဲ့အခြေအနေလဲကျုံလာပါလိမ့်မယ်ခင်ဗျအဲ့တော့ဗုဒ္ဓသာသမီးမိတ်ဆွေများဒီလတလတာကို့အတွက်ကံရဲ့အပံ့ဖို့ဖြစ်စေမဲ့အကြောင်းတွေပြောရမယ်ဆိုရင်တော့အစိမ့်ရောင်အမျိုးမျိုးအပြာရောင်အမျိုးမျိုးဖြစ်ပါတယ်အစိမ့်မှာလဲအနုအယင့်တို့ဟာစိမ့်ပြပြစိမ့်ဝါဝါဖက်ဖူးစိမ့်မျိုးစုံရှိတာပေါ့အပြာမှာလည်းအနုဥယျမျိုးစုံရှိတာပေါ့နော်အဲ့တော့အစိမ့်ရောင်ကြီးအပြာရောင်ကြီးအပြုပြီးတော့ဝစ်စင်သုံးဆွဲပါဒီတလားတာကိုယ့်အတွက်ကံကောင်းလက်ရွှင်စေမဲ့နံပါတ်တွေကဏ္ဍတွေက၄ကဏ္ဍ၂ကဏ္ဍတွေဖြစ်ပါတယ်ခင်ဗျာဒီတလားတာကိုယ့်ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ရွက်လှညွန်ကလေး၄ညွန်းနဲ့ရိုက်ပြီးတော့ပို့ပြီးတော့စုတောင်းပါအရေးကြီးတဲ့ကိစ္စကြီးကြီးမားမားရှိတဲ့နေမျိုးကြာရင်နိစ္စရာကလေးတွေကိုခောက်ဆွဲဒါနာပြုပါခောက်ဆွဲကြော်တာပဲဖြစ်ဖြစ်ခောက်ဆွဲသူ ready made ထုတ်တွေပေါ်တယ်ခောက်ဆွဲပြုတ်ပဲဖြစ်ဖြစ်ဒါမှမဟုတ်လည်းကဲကြော်တာပြုတ်တာလည်းမလုပ်တော့ဘဲနဲ့အဲ့အထုတ်ခောက်ဆွဲအထုတ်ကူပဲဟာကလေးတွေကိုဝေမယ်ဒါနာပြုမယ်ပေါ့နော်အဲ့ဒါမျိုးကုသိုလ်ပြုလုပ်ပေးခြင်းအားဖြင့်ကံရဲ့အပံပိုးရရှိစေပါလိမ့်မယ်ခင်ဗျာကဲကျွန်တော်မိတ်ဆွေအားလုံးကံညာဝရိယ၃ချက်လုံးအားကောင်းအောင်ကျူပန်းအောင်ရပါပြီခင်ဗျာဆက်လက်ပြီးတော့ဂျာတာပရိသသမီးမိတ်ဆွေများအတွက်2024ခုဇူလိုင်လတလတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါတယ်ခင်ဗျာဒီလိုကိန်းမျိုးကိုဟောရတာကအလွန်စိတ်ချမ်းသာမိပါတယ်ထူးထူးခြားခြားကံထူးတတ်သောကိန်းမျိုးဖြစ်ပါတယ်လူတယောက်ရဲ့ဘဝမှာနေခြင်းညာခြင်းကြီးပွားချမ်းသာတိုးတက်သွားတယ်အောင်မြင်သွားတယ်အာအမွေတွေရတယ်ထီထီပေါက်တယ်ကံထူးတယ်ဆိုတာဒီလိုကိန်းမျိုးမှာလာပြီးကြုံရတတ်ပါတယ်အဲ့တော့ကံကြမ္မာရွှေမိုးငွေမိုးကတော့ရွာနေပြီကြတာရတာမိမိဆိုများခင်ဗျာတခုရှိတာကရွှေမိုးငွေမိုးဘလောက်ပဲရွာရွာကိုအဲ့နေမယ်ဆိုတော့အဲ့မိုးရွာတာလာကားသာလာသာပြတ်သွားမှာပါပဲဒါကြောင့်မိုးရွာတော့မှရေရအောင်ခဏနေပါစေလို့လည်းတိုက်တိုက်တွန်းတွန်းဟောကြားလိုက်ပါရစေခင်ဗျာဒီကိမျိုးမှာဘာသာရေးတို့အလူအတန်းတို့ကုသိုလ်ကောင်းမှုတို့အဋ္ဌိဋ္ဌံကျင့်စဉ်တို့ဖိဖိစီစီလုံနိုင်လေးလေးကိုယ့်ရဲ့ကံကပိုကောင်းလေးလေးဖြစ်လိမ့်မယ်ပြည်တွင်းပြပကောင်းသောခကြီးဖရာဘုခကြီးရောရွှင်စရာခကြီးတွေအကျိုးထူးမဲ့ခကြီးတွေသွားရတဲ့ပညာရေးပါတာကြီးနဲ့ပတ်သက်ပြီးထူးထူးခြားခြားအောင်မြင်မှုတွေကြုံရတတ်တယ်။မိတ်ဆွေကောင်းဆရာကောင်းတွေတိုးလိမ့်မယ်။အဲကို့ကိုကြီးပံ့ပိုးမဲ့လူတွေအကြံကောင်းညာကောင်းပေးမဲ့သူတွေနဲ့လည်းဆုံစည်းရမယ့်ဂိမ်းမျိုးဖြစ်ပါတယ်။တံမိုးကြီးပစ္စည်းတွေဘိုးဒံဆက်ပစ္စည်းတို့ဘိုးဒံဖုန်းတို့မြေကိစ္စတို့ကားနဲ့ပတ်သက်တဲ့ကိစ္စတို့ယင်းနေဆက်တွေဆိုင်ကယ်တွေနဲ့ပတ်သက်တဲ့ကိစ္စတို့လည်းထူးထူးခြားခြားအောင်မြင်နိုင်သောဂိမ်းဖြစ်ပါတယ်ခင်ဗျာ။ဒါကြောင့်အခြေအနေကတော့ကောင်းနေပြီ။လုပ်ငန်းဆောင်တာတွေကိုအချိန်မြင့်နေတယ်တို့ချက်တင်ပါတယ်ခင်ဗျာအထူးသဖြင့်ပညာရေးနဲ့ဆက်နွယ်တဲ့ကိစ္စတွေ
ပညာရေးဆိုင်ရာသင်ကြားရေးဆိုင်ရာသင်ယူရေးဆိုင်ရာကိစ္စများအားထည့်ကြိုးစားမယ်ဂိမ်းမျိုးဖြစ်ပါတယ်ဒီလိုဂိမ်းမျိုးမှာကြာသာပိသားသမီးမိတ်ဆွေတွေကဒီတလားတာကိုယ့်ရဲ့ကံအပံမိုးဖြစ်စေဖို့ဒီမှာအရေးကြီးတဲ့ကိစ္စကြီးမှရှိတယ်ဆိုရင်ပေါ့အာဒီနေ့လျှောက်လွားတင်စရာရှိတယ်အင်တာဗျူးဖြစ်စရာရှိတယ်အရေးကြီးတဲ့ကိစ္စတွေဝယ်မယ်ရောင်းမယ်ဆိုရင်ကြာသာပိသားသမီးမိတ်ဆွေများကအဝါရောင်တို့ရွှေရောင်တို့လိမ်မော်ရောင်တို့များများပါတော့အဝတ်အစားသုံးဆောင်လေးကိုအားပြုပြီးတော့ဝတ်ဆင်လုံးဆွဲပါဒီတလားတာကိုယ့်အတွက်ကံကောင်းလက်ရွှင်စေမယ့်နံပါတ်တွေကဏ္ဍတွေက၅ကဏ္ဍ၉ကဏ္ဍတွေဖြစ်ပါတယ်မိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်စိန်ပန်းခိုင်းလေးတကစိန်ပန်းခိုင်းဆူဆူ66ကြီးကြီးသေးသေးဗျစိန်ပန်းခိုင်းဖြစ်ဖို့ပဲဟာလာလူကြီးတွေအတွက်အခက်အခဲရှိရင်ကလေးတွေသွားပြီးချိုးခိုင်းယူခိုင်းအဲစိန်ပန်းခိုင်းလေးတကိုင်းနဲ့ရောင်းကုန်ပစ္စည်းတွေလုပ်ငန်းသုံးပစ္စည်းတွေကိုရိုက်ပြီးပုံပြီးဆူတောင်းဖို့ဖြစ်ပါတယ်ခင်ဗျာနော်အဲ့တော့ကြာသာပိသားသမီးမိတ်ဆွေများကဒီတလတာမှာအရေးကြီးတဲ့ကိစ္စကြီးမှရှိတဲ့ရဲ့များကြရင်ကံရဲ့အပံမှုရရှိစေဖို့မြတ်စွာဘုရားမှာစီထမင်းလှူဒန်းပြီးတော့ဆုတောင်းပါကျွန်တော်တို့ဗမာစီထမင်းဆိုတာပဲဖြစ်ဖြစ်ဒီခေတ်ပေါ်လာတဲ့ကြက်စီထမင်းဆိုတာပဲဖြစ်ဖြစ်ပေါ်စီထမင်းဆိုတာဖြစ်ဖို့ပဲအဲ့ဒါဒီမှာကတ်လှူပြီးတော့ဆုတောင်းပါမိတ်ဆွေအပေါင်းအသင်းလောက်ဖို့ကံမများကိုဒါနာပြုခြင်းအားဖြင့်လည်းပဲကံရဲ့အပံပိုးရရှိစေပါလိမ့်မယ်တဲ့ခင်ဗျာကဲရွှေစကားမိတ်ဆွေအားလုံးကံညာဝရိယ၃ချက်လုံးအားကောင်းအောင်ကြိုးပမ်းတော့ပုံနဲ့ကြပါစေလည်းပြီးတော့တောက်ကြသားသမီးမိတ်ဆွေများအတွက်2024ခုဇူလိုင်လတက်လာတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါတယ်ခင်ဗျာကဲတောက်ကြသားသမီးမိတ်ဆွေများအတွက်ဒီလိုဂိမ်းမျိုးကိုဟောပါတာအားရစရာပါပဲအောင်တာအားတော်တော်ကောင်းတဲ့အချိန်ဖြစ်ပါတယ်ခုရှိမှကန်တကားကပွင့်လူပွင့်လင်လေးပွင့်ငင်လေးပွင့်လူပွင့်ငင်လေးကိုအားထက်ပြီးတွန်းလိုက်တာနဲ့အဲ့ဒီတကားတွေပွင့်တော်မှာပါဒါကြောင့်စီးပွားရေးတကားငွေကြီးကြီးတကားပညာရေးတကားအချစ်ရေးတကားဘယ်တကားကိုဖွင့်နေတာလဲကိုအားထက်ပြီးတွန်းလိုက်တာ ਨੇ အဲ့ဒီတကားတွေဖွင့်သွားမယ်အချိန်အောင်မြင်မယ်အချိန်ရောက်နေပြီဖြစ်ပါတယ်ကိုဘက်ကနည်းနည်းလေးတော့အားထိုက်အားဆိုင်ရမှာပေါ့နော်ပင်ပန်းပေမဲ့ကြော်စရာကြီးပင်ပန်းအကျော်တွေနှက်လိမ့်မယ်ငွေတွေရွှင်လိမ့်မယ်ဓာတ်မိုးကြီးပစ္စည်းတွေဝင်လာလိမ့်မယ်ကောင်းသောခရီးတွေအကျိုးထူးမဲ့ခရီးတွေသွားရတယ်ကိုစီကိုလည်းပဲအဝေးပြေးပါကဝမ်းသာစရာတည်င်းတွေဧည့်သည်တွေအဆက်အသွယ်ချိတ်ဆက်ကောင်းတွေရောက်လာတတ်ပါတယ်အဝေးပြေးပါနဲ့ဆက်သွယ်ချိတ်ဆက်တာကုန်စီကူတန်းဖလဲတာဒီရပစ္စည်းတွေဟိုဘူဟိုပစ္စည်းတွေဒီတဲ့တဲ့ဘူဆောင်ရေးကိစ္စတော့အဲ့ဒါတွေအပြုပြီးစူးစမ်းတဲ့ ਨੇ နောက်တာသမီအောက်လက်ငယ်သားမောင်နှမတူတူမှတပိတပန်းကိစ္စတွေအလုသမာဝန်ထမ်းကိစ္စတွေစူးစမ်းတဲ့တော့ဂိမ်းမျိုးဖြစ်ပါတယ်အဓိကကတော့ကိုအောင်တာအားကောင်းနေတယ်ဘေးပါဝန်ကျင်ဆိုင်ပြိုင်လုပ်ငန်းပြိုင်တွေတောင်မနာလို့ဖြစ်လာအောင်အောင်မြင်လာလိမ့်မယ်ကဲအရမီသားစူးစမ်းပြီးတော့လို့တိုက်တွန်းခေါ်ကြလိုက်ပါတယ်ခင်ဗျာဒီလိုဂိမ်းမျိုးမှာတောက်ကြသားသမီးမိတ်ဆွေတွေကကံရဲ့အပံမိုးရရှိစေဖို့ဆိုရင်အပြာရောင်တို့ပန်းရောင်တို့များများပါတော့အဝတ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါဒီတလတာကိုယ့်အတွက်ကံကောင်းလက်ရွှင်စေမဲ့နံပါတ်တွေကဏ္ဍတွေက၄ကဏ္ဍ၆ကဏ္ဍဖြစ်ပါတယ်မိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်တည့်ရက်ခိုင်းလေးတစ်ခိုင်းနဲ့ရိုက်ပြီးတိုးပြီးတော့ဆူတောင်းပါအရေးကြီးတဲ့ကိစ္စကြီးကြီးမားမားရှိတဲ့နေမျိုးကြရင်ကံရဲ့အပမိုးရရှိစေဖို့ကောင်းတာတွေပိုကောင်းအညံ့တွေပြေပြောက်ဖို့ဆိုရင်တော့မြတ်စွာဘုရားမှာတရက်ယူကတ်လှူတော့ကုသိုလ်ပြုလုပ်ပါတရက်ယူအထုပ်လေးတွေလွှဲပါတယ်ပေါ်ပါတယ်နော်တရက်ယူကတ်လှူပါအပေါင်းအသင်းမိတ်ဆွေများကိုလည်းဒါနာပြုခြင်းအားဖြင့်ကံရဲ့အပမိုးရရှိစေပါလိမ့်မယ်တဲ့ခင်ဗျာကဲကျွန်တော်မိတ်ဆွေအားလုံးကံညာဝရိယ၃ချက်လုံးအားကောင်းအောင်ကြိုးပမ်းတော့ပြန်ရပါစေဆက်လက်ပြီးတော့စနေသားသမီးမိတ်ဆွေများအတွက်2024ခုဇူလိုင်လတက်လာတာရွှေသရားငွေစကားဟောကြားခြင်းများဖြစ်ပါတယ်ခင်ဗျာဒီလိုဂိမ်းမျိုးကိုဟောရတာအလွန်ကိုပဲဝမ်းသာပီတိဖြစ်မိပါတယ်ထူးထူးခြားခြားကံကောင်းလက်ရွှင်သောဂိမ်းမျိုးဖြစ်ပါတယ်ငွေကံလည်းကောင်းမယ်ဝင်ရိုးဝင်စင်ငွေတွေအပြင်ထူးထူးခြားခြားငွေတွေဝင်လာတာအစုလိုက်ပုံလိုက်ငွေတွေရတာဒါဝင်ငွေလာစားတိုးတာအဲ့ဒါလိုမျိုးနဲ့လည်းငွေတွေဝင်တတ်တယ်အယောင်းအဝယ်ကိစ္စတွေထူးထူးခြားခြားအောင်မြင်တတ်တယ်ဓာတ်မိုးကြီးပစ္စည်းတွေဝယ်ယူစုဆောင်မဲ့အစီအစဉ်မျိုးအောင်မြင်တတ်တယ်။နောက်ကုန်ပစ္စည်းတိုးတောင်းမဲ့ကိစ္စမျိုးကောင်းတယ်။ကိုယ့်အလုပ်နဲ့ပတ်သက်တဲ့ကုန်ပစ္စည်းတွေတိုးတောင်းတာမျိုးကောင်းတယ်။ငွေကြီးကြီးကိစ္စတို့ကားကိစ္စတို့အာကွန်ပျူတာတို့ကင်မရာတို့ဒိုင်းလာနံကိစ္စများထူးထူးခြားခြားအောင်မြင်တော့ကိန်းဖြစ်ပါတယ်။မိတ်ဆွေဥဆောင်ပတ်သက်ပြီးတော့အလူမင်္ဂလာပွဲလမ်းတစ်ပင်ပျော်ပွဲရွှင်ပွဲများလည်းကျင်းပတတ်တယ်။အိုးအိမ်နေရာထိုင်ခင်းနဲ့ပတ်သက်သောအစီအစဉ်တွေလည်းအောင်မြင်တတ်ပါတယ်။အခုကြည့်တာကအိမ်မှာပဲဖြစ်ဖြစ်လုပ်ငန်းခွင်မှာပဲဖြစ်ဖြစ်ကြားညက်တယ်ဆိုတာဖြစ်တတ်တယ်
လို့ဖို့ကမ်းမဲ့တရားမှာကိုကဂျာညတာမျိုးအဲ့ဒါလူကြီးနဲ့အောက်လက်ငယ်သားဂျာမှာဂျာညတာမျိုးအဲ့ဒါလေးတော့တတိဖြူစီခြင်းပါလေခင်ဗျာဒီကိန်းမျိုးမှာကို့အိမ်ကို့အလုပ်ကိုဝင်ဟုတ်ဝင်တယ်မဟုတ်ပဲနဲ့ပေါ့အရက်ပလင်းလေးလက်ဆောင်ဖြစ်နေအဲ့လိုမျိုးတကူတကဝင်လာရင်တော့ချက်ချင်းပြန်ထုတ်ပါအဲ့ဒါကကို့အတွက်ခိုက်တတ်ပါလေတချို့အဖျော်ရမကရောက်နေဆိုင်နေရတော့ဝင်ဟုတ်ဝင်စဉ်ကိစ္စမရှိဘူးပေါ့နော်သူတို့ကြာကြာလက်ဆောင်ဖြစ်နေဝင်လာတာတော့ဝင်ဟုတ်ဝင်စဉ်မဟုတ်ပဲဝင်လာတာဆိုရင်ခိုက်တတ်တယ်အဲ့ဒါလေးတော့ပြန်ထုတ်ပါလို့တတိပေးဟောကြပါရစေနော်ဒီကိန်းမျိုးမှာစနေသားသမီးမိတ်ဆွေများကံရင်အပံမိုးဖြစ်စေဖို့ဆိုရင်အဖြူရောင်းလို့ငွေရောင်းလို့မိခိုးရောင်းလို့များများပါတော့အဝတ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါဒီတလတာကို့အတွက်ကံကောင်းလိုက်ထွင်စီမဲ့နံပါတ်တွေကဏ္ဍတွေပြောရမယ်ဆိုရင်တော့ခွန်ကဏ္ဍ၉ကဏ္ဍတွေဖြစ်ပါတယ်ခင်ဗျာမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်တက်ခဲလေးတစ်လုံးနဲ့တို့ပြီးခောက်ပြီးတော့ဆူတောင်းပါအရေးကြီးတဲ့ကိစ္စကြီးကြီးမားမားရှိတဲ့ရဲ့မျိုးကြရင်ကံရင်အပမိုးရရှိစေဖို့အတွက်မြတ်စွာဘုရားမှာနန်းကြီးတုတ်တူတမ်းပြီးဆူတောင်းပါအပေါင်းသင်းမိတ်ဆွေများကိုလည်းပဲနန်းကြီးတုတ်ဒါနပြုခြင်းအဖြစ်ကံတရားရဲ့အထောက်ပံ့ရရှိစေပါလိမ့်မယ်ခင်ဗျာကဲရွှေစကားငွေစကားမိတ်ဆွေအားလုံးကျွန်တော်မိတ်ဆွေအားလုံးကံညာဝရိယ၃ချက်လုံးအားကောင်းအောင်ဂျူပန်တော့ကိုလည်းရပါစေပါရယရကောညရဒါရုယာဓမ္မကနိသရမနေအောဂရပစေနပစေယောရူပနာသကဝိညာဏဓာရုယာဓမ္မကနိသရမနေအောဂရပစေနပစေယောသဒ္ဒနာသောတာဝိညာဏဓာရုယာဓမ္မကနိသရမနေအောဂရပစေနပစေဟောအနယရကနဝိညာဏဓာရုယာဓမ္မကနိသရမနေအောဂရပစေနပစေယောဒီဝေဒီဝဝိညာဏဓာရုယာဓမ္မကနိသရမနေအောဂရပစိဟိနပစေယောကာယယရကဝိညာဏဓာရုယာဓမ္မကနိသရမနေအောဂရပစိဟိနပစေယောရူပနာသကဝိညာဏဓာရုယာဓမ္မကနိသရမနေ